မင်္ဂလာပါခင်ဗျာ BBC မြန်မာပိုင်းရဲ့တပတ်တွင်သတင်းမြင့်အစီအစဉ်ကကြိုဆိုပါရစေကျွန်တော်ဝီဖြူပါအခုရက်ပိုင်းတွင်မှာစစ်ကောင်စီဘက်ကနယ်စပ်ကုန်သွယ်ရေးမြို့မြောက်ပြည်နားမှာလေကြောင်းကနေဘုံးကျဲတိုက်တာတွေမြေပြင်ကနေပဲလက်နက်ကြီးမျိုးစုံနဲ့တိုက်တာတွေလုပ်ပြီးပြန်ပိန့်နိုင်မှုကြိုးစားနေတဲ့လက်ခတ်တောင်တိုက်ပွဲပြင်းထန်နေခဲ့ပါတယ်အဲဒါလိုပါလွန်လက်နက်ကြီးပစ်ကူတွေလေကြောင်းတိုက်ခိုက်တာတွေလုပ်ပြီးမဲ့လည်းကရင်ပူးပေါင်းအဖွဲ့တွေကလက်ခတ်တောင်ကိုဆက်ထိန်းချနိုင်ပါတယ်ဘာကြောင့်ပါလဲတခါအဲ့ဒီအချိန်မှာပဲတရင်တရင်မှာဖွဲ့စည်းပုံအင်အားအယောက်850ကျော်ရှိရမယ်ဆိုပြီးရည်မှန်းထားတာတဲ့အများကြီးညွန်နေလို့အင်အား130စုံစုံပဲရှိနေပြီးစစ်ထွက်အယောက်80နောက်ထပ်62ယောက်ဆိုတဲ့အရေးအတွက်တွေကိုတပ်ပနေတဲ့စာရွက်စာရွက်မျိုးကိုလည်းတွေ့နေရပါတယ်။ဒီတော့လက်ရှိစစ်ကောင်စီရဲ့တပ်အင်အားဘယ်လောက်ရှိနေပါသလဲ။လူမျိုးစုလက်နက်ကိုင်တွေ PDF တွေရဲ့အင်အားကရောဘယ်လောက်ရှိနေလဲဆိုတာတွေပေါ်ဆန်းစစ်ရင်းမှာပဲလက်ရှိစစ်အခြေအနေတွေအကြောင်းအပေးစိတ်ဆွေးနွေးပေါ်မှာဖြစ်ပါလေ။ဒီလိုပဲပုံဝင်ဆွေးနွေးကြသူတွေကတော့ကမ္ဘာတဝန်းကလက်နက်ကိုင်ပဋိပက္ခတွေကိုဖြေရှင်းနိုင်ရေးအဖြေရှင်းနိုင်ရေးအတွက်အမေရိကန်ဗဟိုအစိုးရကထူထောင်ထားရှိတဲ့ American Ngen Institute USIP မှာအဲ့သူတွေဒီတယောက်ဖြစ်လုပ်ကင်နေတဲ့မြမစစ်ရေးနိုင်ငံရေးအခက်အခဲကိုရဲမျိုးဟိန်းနဲ့တကြွမြန်ဆက်ရနာသိမ်းပြီးနောက်စစ်တပ်ကိုစွန့်ခွာလို့ CDM လောက်လာတဲ့အစောဆုံးအရာရှိတွေကတယောက်ဖြစ်တဲ့ဗိုလ်ကြီးလေးထောင်အောင်လို့ဖြစ်ပါတယ်အခုပထမဆုံးအနေနဲ့ကိုရဲခင်ဗျာစစ်တပ်ရဲ့အင်အားဟာလူတွေထင်တာအထက်အများကြီးယုံနေနေတဲ့အပြင်တင်းတင်းကြပ်ကြပ်နဲ့ကိုဆက်ပြီးအင်အားကျဆင်းနေတယ်လို့ USIP အတွက်ကိုရဲ့ရေးထားတာကိုကျွန်တော်သတိထားမိပါတယ်။ဘာဖြစ်လို့အဲ့လိုပြောနိုင်ရတာလဲခင်ဗျာ။တကယ်တော့2021အာဏာမသိမ်းခင်ကတည်းကတက်ရဲ့ဒီအင်အားကအတော်လေးတော့အားနည်းလာတဲ့အနေအထားမျိုးတွေ့ရတယ်။သူတို့ပြောကျွန်တော်တို့ရခိုင်ပြည်နယ်မှာဖြစ်တဲ့AA နဲ့ဖြစ်တဲ့စစ်ပွဲတွေမှာဆိုရင်လည်းသူတို့တော်တော်လေးအားနည်းတဲ့အနေအထားမျိုးကျွန်တော်တို့တွေ့ရတယ်ပေါ့2021အာဏာသိမ်းပြီးတဲ့အချိန်မှာတော့တက်ရဲ့အင်အားပို့ပြီးတော့အားနည်းလာတဲ့အနေအထားမျိုးကျွန်တော်တို့တွေ့ရတယ်။ဘာကြောင့်ဒီလိုတွေ့ရလဲဆိုတာကိုကျွန်တော်လေ့လာကြည့်တဲ့အခါကျအထူးသဖြင့်တော့သူ့မှာရှိတဲ့တက်ရင်းနေရဲ့အင်အားပေါ့အထူးသဖြင့်တိုက်ခိုက်ရေးတက်ရင်းနေပေါ့ဆိုတော့ကျွန်တော်တို့စည်ရင်းစရားတွေရဆိုရင်တက်မှာစုစုပေါင်းတိုက်ခိုက်ရေးတက်ရင်းက922ရင်းရှိတဲ့ခမရခလာရတွေပေါ့နော်။အဲ့922ရင်းကပြောမယ်ဆိုရင်တော့ဒီတက်တည်းရဲ့ဖွဲ့စည်းပုံပေါ့ဖွဲ့စည်းပုံကဒါတက်တက်တက်မှာဆိုရင်859ဦးနဲ့ဖွဲ့စည်းမယ်ဆိုပြီးတော့ဒါရှိတယ်ပေါ့အဲ့တော့ညာလဲနောက်ပိုင်းမှာတက်ကလူအင်အားမပြည့်တဲ့အခါကျတော့859ဦးကိုချော့ပြီးတော့တရင်တရင်ဖွဲ့စည်းပုံဒါအကြံပြုအင်အားဆိုပြီး200ဆိုပြီးထားတယ်ပေါ့ဆိုတော့2005လောက်ထဲကကျွန်တော်တို့ဘာတွေ့ရလဲဆိုတော့တက်ရင်းနေမှာတကယ့်ဖွဲ့စည်းပုံအင်အားမပြည့်တဲ့အနေအထားမျိုးတွေ့ရတယ်ပေါ့အဲ့မှာတွေကကျွန်တော်တို့တချို့ဟိုတက်တွင်းကလုပ်တဲ့အစည်းအဝေးမှတ်တမ်းတွေပါတယ်ကျွန်တော်တို့ဟိုကြည့်ရတယ်အဲ့အစည်းအဝေးမှတ်တမ်းအစည်းအဝေးတစ်ခုမှာဆိုရင်အဲ့ချိန်ကကျွန်တော်တို့စီရေးချုပ်ပေါ့ဟိုနောက်ပိုင်းတမရဖြစ်တဲ့ဦးသိန်းစင်ပေါ့နော်သူကနေပြီးတော့အစည်းအဝေးမှာပြောတယ်တက်ကလူအင်အားဖြည့်တင်းဖို့အမတန်ခက်တယ်ဟိုရုပ်ဝတ္ထုဖြည့်တင်းလို့ရပါမယ်လေလူအင်အားဖြည့်တင်းဖို့တော့ခက်တယ်ပေါ့ဆိုတော့အဲ့မှတ်တမ်းမှာကျွန်တော်ဘာတွေ့ရလဲဆိုတော့တက်မှာလူအင်အား200အောက်ရှိတဲ့ဟာကတက်ရင်းပေါင်းက284ရင်းတော့ဖြစ်နေပြီဆိုတော့ကျန်တဲ့တက်ရင်း220ကတော့လူအင်အား200နဲ့300ကြာရှိတယ်284ရင်းကတော့တက်ရင်းလူအင်အား200အောက်ရောက်နေပြီဆိုပြီးသူကအဲ့မှာထုတ်ပြောခဲ့တဲ့ဟာပေါ့ကျွန်တော်တွေ့ရတယ်ဆိုတော့အဲ့ဒီ tram ကနောက်ပိုင်းလဲကြာလဲကြာအောင်နိုင်ငံရေးပွင့်လာတဲ့အချိန်ကျတော့တက်သေးကိုဝင်ရောက်မှုတုန်းကပိုကျလာတယ်ဆိုတော့အရင်တော့ဆိုရင်ပြောမယ်ဆိုရင်ဒါ social mobilization ကအဓိကတက်ကပဲလိုတဲ့အားမျိုးတော့ဖြစ်ခဲ့တာပေါ့ဒါပေမဲ့လည်းနောက်ပိုင်းလူအင်အားဖြည့်တင်းမှုတော်တော်လေးကျလာတယ်ပြီးတော့တက်ပြေးလဲများလာတယ်အာနာသိမ်းပြီးနောက်ပိုင်းကျတော့အခြေအနေပိုဆိုးလာတယ်အထူးသဖြင့်တော့ပထမဆုံးတစ်ချက်ကဘာဖြစ်လာလဲဆိုတော့ဒီအာနာသိမ်းမှုမှာလူလူတရက်လုံးကနေပြီးတော့ခက်ခါတီတီဖြစ်တဲ့အခါကျတော့တက်ထဲမှာရှိတဲ့သူတွေရဲ့စိတ်ပိုင်းဆိုင်ရာအများကြီးရိုက်ခတ်မှုရှိလာတယ်ပေါ့အဲ့ဒီမှာလဲကျွန်တော်တို့ဒီဖက်ရှင်လောက်တာတို့ CDN လောက်တဲ့စစ်သားတွေဆိုတာပေါ်လာတယ်တစ်ဖက်မှာလဲဘာဖြစ်လာလဲဆိုတော့ဒီစစ်မြေပြင်ကစစ်ကဒီတနိုင်ငံလုံးအနှံ့မှာတော်လှန်ရေးကဖြစ်လာတယ်အနှံ့ကိုင်ပြည်ပခါတွေကြုံလာတဲ့ခါကျတော့အဲ့ဒါကိုတိုက်ရတဲ့ခါကျတော့တနိုင်ငံလုံးအနှံ့မှာဖြစ်နေတဲ့ဟာကိုထိန်းဖို့ကအမတန်ခက်တယ်တို့အနေနဲ့အထိန်းဖို့ခက်တဲ့ခါကျတော့ရှိတဲ့အင်အားနဲ့ပဲအဲ့ဒါကိုတနိုင်ငံလုံးဖြန့်ပြီးတော့ထိန်းရတဲ့ခါကျတော့တက်သားတွေရဲ့အမဖက်တစ်အရန်ဖြစ်လာတာစစ်တိုက်တာနားချိန်မရတော့တဲ့အနေအထားမျိုးတွေဖြစ်လာတယ်တက်ကဲစစ်သားတွေရဲ့စိတ်ပိုင်းဆိုင်ရာကိုတော်လေးထိခိုက်လာတယ်။တို့တော်တော်များများကတက်ထဲမှာဆက်ပြီးနေတာနေရပေမဲ့လည်းအဓိပ္ပာယ်မဲ့လာတဲ့အနေအထားမျိုးဖြစ်လာတယ်။အပြီးတဲ့ခါကျတော့ဒီခုကတော်တော်မှုကမထင်ထားတာထက်ကိုပို့ပြီးတော့အရှိန်ဟုန်မြန်ပြီးအားကောင်းလာတဲ့ခါကျတော့ဒီထိခိုက်မှုပေါ့နော်။ပြုံးတိမှုကလည်းတော်တော်လေးပိုဖြစ်လာတဲ့ခါကျတော့စိတ်တပိုင်းဆိုင်ရာတော်လေးယိုင်နေလာတဲ့အနေအထားမျိုးဖြစ်လာ
ဖြစ်လာတဲ့အခါမှာအဲ့ဒီအခြေအနေမှာပဲခုနပြောတဲ့ track ကပြေးတဲ့လူတွေတစ်ဖက်ကိုကျွန်တော်တို့ကူးပြောင်းသွားတဲ့လူတွေဖြစ်တယ် CDN ဝင်တဲ့လူတွေဖြစ်တယ်တစ်ဖက်မှာလည်းကျွန်တော်ပြုံးတီးအင်အားကတော်လေးတက်လာတဲ့အနေအထားမျိုးတွေ့ရတော့တစ်ခုလုံးခြုံကြည့်လိုက်တဲ့အခါကျတော့ဘာဖြစ်လာလဲဆိုတော့သူတို့ရဲ့တက်အင်အားကအချိန်တိုလေးအတွင်းမှာပို့ပြီးတော့နဲဟိုအားနည်းလာတဲ့ဟာပို့ပြီးထင်သာမြင်သာဖြစ်လာဆိုတော့အဲ့တော့နည်းနည်းပြန်ကောက်ပြီးပြောရမယ်ဆိုရင်တော့ကျွန်တော်အမြင်အရဆိုရင်တော့2020မတိုင်ခင်တည်းကတက်ကအားနည်းလာတဲ့ဟာကိုကျွန်တော်တို့တွေ့ရတယ်အထူးဖြင့်ရခိုင်စစ်ပွဲတို့ဘာလို့တိုက်တဲ့အချိန်မှာအေအေနဲ့တိုက်တဲ့အချိန်မှာအားနည်းလာတဲ့အနေအထားမျိုးတွေ့ရတယ်တိုးတော်ညာလဲတနိုင်ငံလုံးအနှံ့ဖြတ်မတိုက်ရတဲ့အခါကျတော့တချို့ဟာအားနည်းချက်တွေကိုဖာလို့ထေလို့ရတယ်အဲ့မဲ့တကယ်တကယ်2021အာဏာသိမ်းပြီးနောက်ပိုင်းမှာတကယ်တနိုင်ငံလုံးအုံကြွမှုဖြစ်လာတယ်လက်နက်ကင်ဒေါ်လာတွေဖြစ်လာတဲ့အခါကျတော့ဒီအားနည်းချက်ကပိုပြီးပေါ်လာတယ်အဲ့ဒါမျိုးကျွန်တော်တွေ့ရတယ်တဲ့ရဲ့အင်အားလို့ပြောမယ်ဆိုရင်ဟိုသူတို့ရဲ့ဒီပင်မတက်ရှိတဲ့ကဲတို့ကျွန်တော်တို့ခုလက်ရှိဖြစ်နေတဲ့ဟိုကီအင်အားစစ်ပွဲပဲကြည့်လိုက်သူတို့ပုံတိုက်နိုင်တဲ့ဟိုငယ်စားကောင်တက်လို့ပုံစံမျိုးရှိတယ်ရှမ်းပြည်မှာဆိုလည်းဒီသူတို့ဖွဲ့ထားတဲ့ဒီပြည်သူစစ်တွေရှိတယ်အဲနောက်ပိုင်းဟိုကျေးရွာတွေကိုလည်းဒီအရက်အခေါ်တော့ပြူစောထီးလို့ခေါ်တော့ပေါ့လေသူတို့လက်နဲ့တက်ပြီးတဲ့ဟာမျိုးရှိတယ်အဲ့လိုအဲ့လိုမျိုးသူတို့ရဲ့ဟိုတစ္ဆာကန်တက်တွေသူတို့နဲ့အတူတွဲပြီးတော့တိုက်ပြီးတဲ့တက်မျိုးတွေရဲ့အင်အားကိုဟိုထည့်ပြီးတော့ကျွန်တော်တို့မစဉ်းစားနိုင်ဘူးလို့ဟုတ်ကဲ့ဗျအဲ့တော့ကျွန်တော်တို့တွက်ကြည့်လိုက်တဲ့အခါကျတော့ဘာတွေ့ရလဲဆိုတော့ပထမဆုံးတစ်ချက်ကတော့တိုက်ခိုက်ရေးအင်အားပေါ့တိုက်ခိုက်ရေးအင်အားကခုနကကျွန်တော်ပြောသလို922ရင်းရှိတယ်ခုတရင်တရင်မှာအင်အား100ပတ်ဝန်းကျင်လောက်ပဲရှိတာမျိုးတွေ့ရတယ်အဲ့တော့ကျွန်တော်နောက်ဆုံးခန့်မှန်းချက်အရာဆိုရင်တော့တိုက်ခိုက်ရေးအင်အားကစုစုပေါင်း9000ပတ်ဝန်းကျင်ပဲရှိတယ်လို့ကျွန်တော်တို့မှန်းတယ်ဒုတိယတစ်ခုကတော့စစ်လက်ရုံးစစ်ဝန်ထမ်းပေါ့နော်ဒီအင်အားတွေပေါ့ဒါနောက်ကဟိုတိုက်ခိုက်ရေးတပ်တွေကိုပူပန့်ပေးတဲ့ဟာမျိုးပေါ့ဆိုတော့အဲ့ဒီတရင်တွေရဲ့အင်အားကတော့စုစုပေါင်း9000ပတ်ဝန်းကျင်9000ကျော်ပတ်ဝန်းကျင်လောက်ရှိတယ်လို့ကျွန်တော်တို့မှန်းတယ်ပေါ့အနောက်တစ်ခုကတော့ဒါရေတို့လေတို့တက်တယ်ပေါ့နော်အဲ့ဒါတွေကတော့2000ခွဲ3000ပတ်ဝန်းကျင်လောက်ရှိတယ်အဲ့တော့တက်ကြီးတစ်ခုလုံးရဲ့ဟိုကြည့်မယ်ဆိုရင်တော့စုစုပေါင်းကတော့တသိန်းခွဲပတ်ဝန်းကျင်လောက်ရှိတယ်လို့ကျွန်တော်တို့မှန်းတယ်ပေါ့အာဒါပေမဲ့အားလုံးဟိုထင်ထားသလိုကျွန်တော်တို့ဒီတက်ကြီးတစ်ခုလုံးမှာလူအင်အားစုပေါင်း4သိန်း5သိန်းရှိတယ်ဆိုတာတော့မဖြစ်နိုင်ဘူးလို့ကျွန်တော်တို့ယူဆတယ်အနောက်တစ်ချက်ကတော့ဘာရှိသေးလဲဆိုတော့သူ့ကိုတစ်ဖက်ကနေတော့ဟိုပါပေါ့သူ့ရဲ့အရန်အင်အားလို့ပြောမယ်ရဲတပ်ဖွဲ့ပေါ့ဆိုတော့ရဲတပ်ဖွဲ့မှာဆိုရင်လည်း militarize လုပ်ထားတဲ့စစ်ပုံသွင်းထားတဲ့ရဲတပ်ဖွဲ့လည်းရှိတယ်ပေါ့ရဲတပ်ရင်းနေပေါ့ဆိုတော့နိုင်ငံလုံးစီရင်ရဆိုတော့ရဲတပ်ကရင်39ရင်းရှိတယ်လို့သိရတယ်ဆိုတော့အဲ့ရဲတပ်ရင်းနေမှာတော့စုစုပေါင်းအင်အားကဒါ12000တော်ဝင်ကျင်လောက်ရှိတယ်ပေါ့တခြားရဲတွေရဲ့အင်အားတခြားလုံခြုံရေးလုပ်တဲ့ရဲတွေရဲ့အင်အားနဲ့ဆိုရင်ရဲတရင်ရဲတွေအားလုံးရဲ့အင်အားတော့9000ပတ်ဝန်းကျင်ရှိတယ်လို့ကျွန်တော်တို့မှန်းတယ်ပေါ့အဲ့ကမှတစ်ဆင့်နောက်တစ်ဆင့်ကတော့ခုနပြောတဲ့နေကြားဆောင်တက်ပေါ့နေကြားဆောင်တက်တွေပြူစောထီတွေပြည်သူစစ်တွေပေါ့အဖွဲ့ထားတဲ့ဟာတွေရှိတယ်အဲ့အဲ့ဒါကတော့အင်အားစုစုပေါင်း9000ပတ်ဝန်းကျင်လောက်ရှိတယ်လို့ကျွန်တော်တို့ခန့်မှန်းတယ်ပေါ့အဲ့တော့စုစုပေါင်းဆိုရင်တော့အားလုံးပေါင်းမယ်ဆိုရင်တော့2000 3000 2000 4000ပေါ့ဒါရဲတပ်ဖွဲ့ပါအပါအဲ့လောက်တော့ရှိတယ်လို့ကျွန်တော်မှန်းပါသူတို့ဥပမာရုရှားနဲ့ရှင်ပြီးတော့ပြောရမယ်ဆိုရင်သူတို့ဒီယူကရိန်းစစ်ကိုလုတော့ကြတော့အင်အားလိုတယ်ဆိုတော့သူတို့မှအတိတ်ကြဂိမ်းကနန်တစ်ခုခုသတ်မှတ်ပြီးတော့ကြတော့စစ်သားစုပေါင်းလာလုပ်တယ်။အဲ့ဒီအရင်နောက်ဆက်တွဲရဟိုအားလုံးဟိုဒီကမ္ဘာအလယ်မှာဟိုမဖုံးနိုင်မဖိနိုင်ဝင်ဝင်တွေ့ရတယ်ပေါ့လေ။ဟိုစစ်ထဲဝင်ရမှာဆိုလို့ရုရှားပြည်သူပြည်သားတွေကိုလည်းဒီရုရှားကနေပြီးစွန့်ခွာတဲ့ပုံစံမျိုးတွေပြီးတော့ကြတော့ဒီအဘဂနာအခွက်လိုမျိုးဒီထောင်တွေကနေပြီးတော့ကျွန်တော်ရာသွေးမှုနဲ့ကြားတဲ့သူတွေကိုထုတ်ပြီးတော့ကျွန်တော်တုံးတဲ့ဟိုကြေးသားတက်လိုဟာမျိုးတွေကိုတုံးတဲ့ပုံစံမျိုးတွေအရန်ကိုမြန်မာထင်သာရှိတဲ့ဥပမာမျိုးတွေကျွန်တော်တို့တွေ့ရတယ်။ဆိုတော့ဒီမြန်မာနိုင်ငံမှာရောအလားတူပေါ့လေဒီသူတို့ရဲ့အင်အားကိုဖြည့်တင်းမှုရာသူတို့အနေနဲ့ cloud desperate ကြီးပေါ့လေဟိုအပေးအပံလိုအပ်နေပါတယ်ဆိုတော့ပြနိုင်တဲ့လက္ခဏာမျိုးတွေရောကိုယ့်ရဲ့ဘာပြထားမိလဲ။အဓိကပထမတစ်ချက်ကတော့အာနာသိမ့်ပြီးနောက်ပိုင်းမှာကျွန်တော်တို့ဘာတွေ့လာရလဲဆိုတော့ပထမဆုံးတစ်ချက်ကတော့ပြည်သူ့စစ်စုဖွဲ့ဖို့လုပ်တဲ့ဟာပေါ့နော်ပြည်သူ့စစ်စုဖွဲ့ဖို့လုပ်တဲ့ဟာတွေကျွန်တော်တို့တွေ့ရတယ်ဒါပြီးစောတိပြီးတော့ရဲရွာကာကွယ်ရေးအဖွဲ့တွေပေါ့ဖွဲ့ဖို့လုပ်တဲ့ဟာတွေ့ရတယ်တချို့တင်နန်းပေးရတယ်တွေ့ရတယ်နောက်တစ်ချက်ကတော့အရင်တုန်းကစစ်မှုထမ်းကဲ့ပြီးတဲ့စစ်မှုထမ်းဟောင်းတွေပေါ့တံမီစစ်မှုထမ်းခိုင်းဖို့အ ਨੇ သောတော့စစ်တင်နန်းပေးဖို့ဆိုတဲ့စူးစမ်းတဲ့ဟာမျိုးတွေအာကျွန်တော်တွေ့ရတယ်နောက်တစ်ချက်ကတော့အထူးသဖြင့်တက်ကစုစုပေါင်းတရင်တရင်မှာအင်အားတရားကျော်ပတ်ဝန်းကျင်လောက်ပဲချိတဲ့အခါကျတော့ဒီရှေ့တန်းကိုအင်အားလွတ်တဲ့အခါကျရင်နောက်ပိုင်းတက်တည်းရဲ့လုံခြုံရေးကလည်းတော်လေးစိုးရင်ပြဖြစ်တယ်။နောက်ချံတက်ကလည်းတေချာအင်အားပြည့်မထားနိုင်တဲ့အခါကျတော့အဲဒီနောက်ချံလုံခြုံရေးအတွက်ဆိုပြီးတော့တက်ရဲမှာရှိတဲ့စစ်သားတွေရဲ့ညီတွေရဲ့အမျိုးသမီးတွေကိုစစ်တင်နှံပေးပြီးတော့လုံခြုံရေးလုပ်ဖို့အတွက်စီစဉ်တဲ့ဟာမျိုးတွေကျွန်တော်တို့တွေ့ရတယ်ပေါ့။အခုနောက်ပိုင်းမှာပို့ပြီးတော့နည်းနည်းအားဆိုင်ပြီးလုပ်လာတဲ့ဟာကျတော့ပြည်သူစစ်စုဖွဲ့ဖို့တိတ်မကြသေးခင်လည်းကျွန်တော်တို့ဟိုသတင်းတွေထွက်လာတာမျိုးတွေ့ရတယ်။ဒါပေမဲ့လည်းကျွန်တော်တို့မြင်တာတော့ပြည်သူစစ်စုဖွဲ့မှုကခုချိန်ထိ
အတော်လေးအကန့်အသတ်ရှိတယ်လို့မြင်တယ်။အပြူစောတိစုဖွဲ့တယ်ပြည်သူစစ်စုဖွဲ့တယ်ဆိုပေမဲ့လည်းသူကလက်နက်တွေဘာတွေကိုတေချာတက်ဆင်ပေးဖို့တော့ခန့်နေသေးတယ်လို့မြင်တယ်။ဘာဖြစ်လို့လဲတနိုင်ငံလုံးအုံကြွားမှုတော်လှန်မှုဖြစ်နေတဲ့အချိန်မှာအဲ့ဒီလက်နက်တွေကတစ်ဖက်ဟိုသူတို့တိုက်ခိုက်နေတဲ့သူတွေရဲ့လက်ထဲရောက်သွားမှလည်းစိုးရိမ်ရတယ်။အပြည့်တဲ့ခါကျတော့ဟိုဖွဲ့ထားတဲ့အဖွဲ့တွေကချက်ချင်းဖွဲ့တဲ့အဖွဲ့တွေဖြစ်တဲ့ခါကျတော့အတော်လေးအရေးသွေးရကန့်သက်ရှိတဲ့ခါကျတော့အဲ့ဒီလက်နက်တွေကကိုယ့်ကိုပြန်ပစ်တဲ့လက်နက်တွေလည်းဖြစ်နိုင်တဲ့အနေအထားမျိုးဖြစ်တဲ့ခါကျတော့တချို့ပြည်သူစစ်တွေဖွဲ့ပြီးမဲ့လည်းလက်နက်ကောင်းကောင်းမွန်မွန်တပ်ဆင်ပေးထားတဲ့အနေအထားမျိုးတော့ကျွန်တော်တို့မတွေ့ရသေးဘူး။ကိုလေးထောင်အနေနဲ့အောင်ခင်ဗျစစ်တပ်ရဲ့လူရင်အားအချိန်ကြီးဘလို့ရှိနေတယ်လဲဆိုတော့ကိုယ်တိုင်တွေ့ကြုံခဲ့တာတွေနဲ့နှက်ရှင်ပြီးတွန့်ပြပေးပါလား။စစ်တပ်ရဲ့အင်အားကတော့ဒါပြောမယ်ဆို2010နောက်ပိုင်းမှာရုပ်ရွတ်လာတာပဲရှိတယ်လို့ကျွန်တော်ကတော့ကျွန်တော်အနေနဲ့ကတော့ပြောချင်တယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်စစ်တပ်ထဲကိုကျွန်တော်ဒီ2008ခုနှစ်မှာဗိုလ်လောင်းတင်တဲ့စတက်တယ်2011မှာကျွန်တော်အရာရှိစဖြစ်တယ်ပေါ့နော်။အဲကျွန်တော်စစရောက်ချင်းစစ်တပ်ရဲ့အဲကျွန်တော်ရောက်တဲ့ခြေလင်တက်ရဲ့အင်အားဒီ200ကျော်ရှိတယ်ပေါ့နော်။200 900ယောက်208ယောက်လောက်ရှိတယ်။အဲကျွန်တော်အဲစစ်တပ်ထဲမှာနေပြီးတော့3-4နှစ်လောက်ကြာတဲ့အချိန်မှာ180လောက်ပဲရှိတော့ဒါကျွန်တော်တက်တဲ့မဟုတ်ဘူးเนาะကျွန်တော်နေခဲ့တဲ့တက်တဲ့မဟုတ်ဘူးတခြားဘေးနံတက်ပြီပါကျွန်တော်ဆိုတာအရှိတောင်တိုင်းစစ်ဌာနချုပ်လက်အောက်ကတက်မှာတောင်းဝန်ထမ်းဆောင်ခဲ့ရပါเนาะအဲ့တော့ကျွန်တော်ရဲ့ဘေးနံတက်ပြီပါဒီလိုအနေထားပဲအဲနောက်ဟိုပါ၄နှစ်၅နှစ်လောက်ကြာတဲ့အချိန်မှာ180လောက်ဖြစ်သွားတယ်အခုအာနာမသိငယ်နောက်ဆုံးအချိန်တွေဆိုတာ150 140နဲ့150ဝင်းကျင်မှာပဲရှိတယ်ပေါ့เนาะဒါကျွန်တော်ကိုယ်တိုင်မျက်မြင်ဟိုကြုံခဲ့ရတဲ့အဲအားတဖြည်းဖြည်းယော့လာတယ်ဆိုတော့အခြေအနေတစ်ခုလို့ကျွန်တော်တို့ပြောလို့ရတယ်။ဒါဘာကြောင့်လို့ကျွန်တော်တို့ပြောရမလဲဆိုတော့2010ပြီးနောက်ပိုင်းမှာဆိုတော့ဒါလူအခွင့်အရေးလှုပ်ရှားသူတွေအဲတခြားသောအရာတွေကြောင်းပေါ့နော်။အဲကလေးစစ်သားတို့အရာတွေဟိုမရှိတော့ဘူး။နောက်ပြီးတချို့သူတွေဆိုရင်ကလေးစစ်သားစုဆောင်းခံရလို့ဆိုတိုင်တန်းမှုတွေကြောင့်တချို့သူတွေဆိုရင်ဒါပြန်ပြီးတော့နှုတ်ထွက်ခွင့်ပေးလိုက်ရတာ၊မိဘလက်ထံပြန်အပ်ခဲ့ရတာ၊ကျွန်တော်တို့တာဝန်ထမ်းဆောင်ခဲ့အချိန်မှာရှိခဲ့တယ်။ဟိုအဓိကတော့ပေါ်တာဆွဲခံရတဲ့အခြေအနေတွေဘောနော်အဓိကအတင်းအာဓမ္မစုဆောင်းခံရတဲ့သူတွေကအဲစစ်တပ်ထံမှာမရှိဘူးအရင်တော့ဆိုရင်ရှိတယ်ဟိုဘောနော်စေးမှုလားမရင်းမှုလားအဲဘောနော်ဒါ2010အစောပိုင်းမှာဆိုဒါကျွန်တော်တို့ရောက်တဲ့အချိန်မှာတချို့အဲဒုတက်ချက်ဟောပြောတက်သားစီနီယာတွေတော်တော်များများဆိုရင်အဲသူတို့ရဲ့ဘဝဆန်ချောင်းတွေမေးကြည့်လိုက်ပြီဆိုရင်အဲကျွန်တော်ကအဲဘောနော်ဟိုလူတက်မှုကြုံခဲ့တာလူတက်မှုလောက်ပြီးတော့မှကျွန်တော်ကဒါနီးတဲ့ရစစ်တပ်ထဲကိုဝင်ပြေးပြီးတော့စစ်သားစုဆောင်းခံရတာလို့ဘာလို့ဘောနော်ဒီလိုမျိုးဖြစ်စဉ်တွေကျွန်တော်အများကြီးကိုတွေ့ခဲ့တယ်အဲ့လိုအဟာရကြောင့်2010မတိုင်ရင်ကအင်အားကရုတ်ရော့သွားတာကမတိတာဘူးလို့ကျွန်တော်တို့ပြောလို့ရတယ်2010နောက်ပိုင်းမှာကျတော့ကျွန်တော်တို့အရန်ကိုတိတာဥပမာအဲကျွန်တော်တို့ကချင်ပြည်နယ်လိုစစ်ပွဲတွေကြောင့်လေအဲတချို့တပ်မတွေရုတ်ရော့သွားတာကိုကျွန်တော်တို့တွေ့ရတယ်နောက်ပြီးလောက်ကိုင်းလိုစစ်ပွဲတွေအဲ့လိုစစ်ပွဲတွေမှာလည်းရုတ်ရော့သွားရှည်ဒါလောက်ကိုင်းစစ်ပွဲမှာဆိုရင်ကျွန်တော်တို့3-3လို့ဘောတော့တပ်မ6-6လို့နောက်ပြီးတပ်မ5-5လို့ဆိုရင်အင်အားတွေတော်တော်ကိုကြက်ခွာရုပ်ရော့သွားတာရှိတယ်။အဲ့အတွက်ကြောင့်မလို့ဒါကျွန်တော်တို့နေခဲ့တဲ့ဒီဟိုစကတ်ခပေါ့နော်စစ်စင်ကုကဲမှုတက်ကနေပြီးတော့တက်ကူဘယ်နှယောက်နှုံးနေနဲ့အတက်ကိုပြန်ပြီးတော့ဖြည့်ဆည်းခဲ့ရတာကြီးလေကျွန်တော်တို့ကြုံခဲ့ရတယ်။နောက်ပြီးတော့အေအေနဲ့ဖြစ်ခဲ့တဲ့ရခိုင်ပြည်နယ်စစ်ပွဲတွေမှာဆိုလေဒါတက်မှနှစ်နှစ်တို့အဲကိုကိုတို့ပေါ့နော်တိုက်ခိုက်ရေးတက်မှကြီးပေါ့နော်အဓိကဖိုးစစ်စင်နဲ့တက်မှကြီးတွေကိုကျွန်တော်တို့ဒီဘက်ကနေပြီးတော့ထပ်ပြီးတော့ဖြည့်ခဲ့ရတာကြီးလေဒါကျွန်တော်2020ဝင်းကျင်မှာကျွန်တော်ကြုံခဲ့ရတာရှိတယ်ဟုတ်လားအဲ့တော့ဟိုဒါရီယာကျွန်တော်တို့ဒါအပြင်ကလူတွေကြည့်မယ်ဆိုရင်တော့ဒါမသိတော့ဒီစစ်တပ်ကဟိုမှာခြေတန်းထွက်တယ်ဆိုရင်ကားတွေအများကြီးနဲ့ထွက်နေလို့မဲ့အဲဒါပေမဲ့ကားပေါ်မှာအရင်တော့အယောက်20ပါတဲ့အင်အားကအခုချိန်မှာကားပေါ်မှာကားတစ်သီးကို10ယောက်လောက်ပဲပါတဲ့အင်အားဖြစ်သွားတယ်အရင်တော့ဟုတ်လားကား9သီးနဲ့တက်တဲ့ဟိုဟာထွက်တဲ့တက်ကအခုချိန်မှာကား9သီးတော့ပဲထွက်နိုင်တော့ဒီလိုမျိုးပုံစံမျိုးပေါ့နော်အဲ့လိုမျိုးပုံစံတွေကတော့ဒါအပြင်ကသူတွေတေးချာချာလေးလာမယ်ဆိုရင်တော့တေးချာချာစောင့်ကြည့်မယ်ဆိုရင်တော့စစ်တဲ့အင်အားဟာရုတ်ရော်လားမရုတ်ရော်လားဆိုတော့ကျွန်တော်တို့သိလို့ရတယ်ဒါကျွန်တော်တို့ဆိုကျွန်တော်တို့စပြီးတော့စစ်တပ်ထဲကိုစရောက်တဲ့အချိန်မှာရှေ့တန်းထွက်ပြီဆိုရင်အင်အားဟိုဟာပေါ့နော်ရှေ့တန်းထွက်တဲ့ကားအရေအတွက်ဟာ6စီးရနေ9စီးကြီးရှိတယ်ကျွန်တော်တို့နောက်ပိုင်းလဲကြောက်ကျွန်တော်တို့ရှေ့တန်းထွက်ရင်ကျွန်တော်တို့ထွက်တဲ့စစ်ကားအင်အား9စီးပဲရှိတော့ဒါပြောရရင်2စီးတော့ကိုကွာချွားသွားပေါ့နော်ဒါကျွန်တော်စက်ဆောက်ဝင်နေတဲ့အချိန်အခုအချိန်မှာလဲအဲတချို့ဟာတွေဆိုကျွန်တော်တို့တီးတတာနဲ့ကျွန်တော်တို့မြင်နေရတာရှိတယ်အဓိကသူတို့ခြေတန်းထွက်တဲ့အချိန်စောင့်ကြည့်တာတွေနောက်ပြီးတော့သူတို့တက်စခန်းဖြန့်ခွဲနိုင်မှုတွေပေါ့နော်အဲကျွန်တော်တို့တော့ဆိုရင်ဒါဟိုတက်စခန်းအကြီးတွေဥပမာဆိုဟိုပေါ့နော်ဟိုကျွန်တော်တို့ထိုင်ခဲ့ရတဲ့တက်စခန်းကိုအကြီးကြီးရှိအမှဆိုရင်ဘေးနားမှာကာကင်းကုန်းတွေရော point ကုန်းတွေရောကျွန်တော်တို့အဲ့ဒါကိုတက်တက်တက်ထဲရနေပြီးတော့တက်ခွဲတစ်ခွဲရနေပြီးတော့3ခွဲလောက်ခွဲပြီးတော့
ဟိုထိုင်ရတဲ့အခြေအနေရှိတယ်။ဒါပေမဲ့အခုအချိန်မှာဘေးနားဂုံးနှကုံးကိုဆွတ်လွတ်လိုက်ပြီးတော့ဒီဂုံးပင်မဂုံးကြီးမှာပဲပြန်ပြီးအခြေပြုတဲ့ဥစ္စာမျိုးတွေကျွန်တော်တို့တွားပြီးတွေ့ရတယ်။အဲ့ဒါကျွန်တော်တို့ကရင်ပြည်နယ်ဘက်မှာဆိုကျွန်တော်တို့တော်တော်တွေ့ရတယ်။2021ဝင်းကျင်မှာဆိုရင်ဟို KNU အဖွဲ့တွေတိုက်ခဲ့တဲ့တေဘောဘိုးစခန်းဂုံးလို့ပါလို့ဆိုရင်ကြည့်ရအဲ့မှာစခန်းဂုံးတင်းကြီးရမှုကိုကြည့်ရကျွန်တော်တို့သိတာ။အဲ့ဂုံးမှာဆိုအရင်တော့ဆိုကျွန်တော်တို့2012 2013လို့နေတော့ဆိုစခန်းဂုံး3ဂုံးထားခဲ့တယ်။ဘေးနားမှာပွိုင်ဂုံး2ဂုံးရှိတယ်။ပင်မဂုံးကြီးမှာကျွန်တော်တို့နေတယ်ဟုတ်တော့ဒါပေမဲ့အခုဒီဟိုမှာတိဘောဘုစကန်းကုန်းဝင်တိုက်တဲ့အချိန်ကျွန်တော်အဲတိုက်ပွဲဖြစ်စဉ်ဗီဒီယိုတွေတိုက်ပုံတွေကြည့်တာစကန်းကုန်းပင်မကုန်းတကုန်းပဲရှိတော့ဘေးနားနှစ်ကုန်းပဲရှိတော့လူမရှိလို့အကုန်းမှမနေနိုင်တော့တာပင်မကုန်းကြီးမှာပဲနေလိုက်ရတာပေါ့နော်ဒီလိုမျိုးအခြေအနေကကျွန်တော်တို့လူဝင်ရရုပ်ရော်လာတဲ့အခြေအနေလို့ပြောရအဓိကတော့တက်ဖြန့်ခွဲမှုဟောပြီးတော့သူတို့ရဲ့ဟိုတက်လှုပ်ရှားမှုတွေမှာစစ်ကြောင်းလက်ကြောင်းတရားနဲ့လူဟိုပါပေါ့နော်ငါးကြောင်းတွားနိုင်ပေမဲ့အခုအချိန်မှာစစ်ကြောင်းနှစ်ကြောင်းလောက်ကိုပဲလူရောဟိုဟာမင်းရောဖြစ်ညစ်ပြီးတော့သွားတဲ့ပုံစံမျိုးတွေတက်ဖြတ်နှုတ်ရှားမှုတွေနောက်ပြီးတော့တက်နေရခြားထားမှုတွေမှာတော်တော်လေးရုပ်ရော့လာတာကိုကျွန်တော်တို့ပုံမှန်လေးလေးဟိုမြင်တွေ့နေရတာလို့ကျွန်တော်တို့ပြောလို့ရတယ်အခု2022 2023မှာဆိုရင်ကျွန်တော်တို့ဘာသွားတွေ့ရလဲဆိုရင်စခန်းကုန်းတွေအခုဆုံးရှုံးတယ်အခုမြားပရိမှာဆိုအခုလက်တော်မှာဆိုလက်ခတ်တောင်လို့စခန်းမျိုးဆုံးရှုံးတယ်နောက်ပြီးတော့ KNDP ဘက်မှာဆိုရင်မယ်ဆဲတို့ဘာတို့ဘက်မှာဆိုဆုံးရှုံးတဲ့စခန်းကုန်းတွေအများကြီးရှိအစခန်းကုန်းတွေပြန်ပြီးတော့လောလောလာအင်အားဖြည့်တင်းပြီးမတိုက်နိုင်လက်နက်ကြီးတွေဘလောက်ပြစ်ကူပေးနိုင်တော်냐လဲနောက်ကွယ်ကဒီနေပင်ကအင်အားကတကယ်တောင့်တင်းတဲ့အခြေအနေမျိုးမရှိတဲ့အချိန်မှာစစ်ရေးအခြေအနေကိုတွားပြီးတော့ရှင်ရှင်လိုက်ပြီဆိုတော့လည်းဒါအရန်ယူတည်တာပါချက်ချင်းတစ်ရက်နဲ့လည်းမရအောင်နှစ်ရက်နဲ့လည်းမရအောင်လင်းရင်ပြစ်ကူလည်းမရအောင်အနောက်ပြစ်ကူလည်းမရအောင်ဒါတွေကဟိုပါဘောနော်အင်အားရုပ်ရော်လာတဲ့အခြေအနေတွေပေါ်မှာမူတည်ပြီးတော့ဖြစ်လာတာလို့ကျွန်တော်တို့ဟိုပြက်ပြက်တတပြောလို့ရပါတယ်ဗျကိုရဲကုလသမဂ္ဂညနေအသီးသီးကထုတ်ပြန်တဲ့အစီရင်ခံစာတွေကိုကြည့်ရင်မြန်မာစစ်တပ်ဟာတိုက်လေရင်ဖိုက်တာဂျက်တွေပါဝင်စစ်လက်နဲ့ပစ္စည်းတွေကိုဆက်ပြီးပွဲနေတယ်။သူတို့ကိုလက်နဲ့တက်ဆင်ပေးနေတဲ့ကမ္ဘာနိုင်ငံကြီးတွေလည်းရှိနေတယ်။ဒေါ်လာဘီလီယံနဲ့ချီပြီးတော့ကိုဝဲနေနိုင်အောင်တိုက်ပြည်ရဲ့ဘန်နာရေးရင်းမြစ်တွေကိုလည်းစစ်တပ်ကချုပ်ကန်ထားတယ်ဆိုတဲ့အချက်တွေတွေ့ရပါတယ်။ခုနကကိုရဲပြောသွားတဲ့နှစ်သိန်းငွေအောက်တက်အင်အားဟာအဲ့လိုလက်နဲ့တွေနဲ့ဆိုရင်လက်ရှိပြည်တွင်းစစ်ကိုနိုင်နိုင်နေနေထိန်းချုပ်နိုင်တဲ့စွမ်းရည်မျိုးရှိမနေဘူးလားခင်ဗျ။အဲ့နော်ဒါနှစ်သိန်းခွဲဆိုတာကနော်ဟိုပြည်သူစစ်တွေရောပြည်သူရဲတွေရောအကုန်ပါတော့ဗျရဲတပ်ဖွဲ့တွေရောပါတယ်ပြီးတော့နောက်တစ်ခုကနောက်မှရှိနေတဲ့စစ်လက်ရုံးစစ်ဝင်တဲ့တပ်တွေလည်းပါတယ်ပေါ့ဆိုတော့တကယ်တကယ်တိုက်ခိုက်အင်အား9000လောက်ပဲရှိတယ်လို့ကျွန်တော်တို့မှန်းတယ်ဆိုတော့အခါကျတော့တိုက်ခိုက်အင်အားအတော်လေးအားနည်းတယ်တကယ်တိုက်ခိုက်ရအတွေ့အကြုံမရှိတဲ့လူကိုလက်နက်ပေးပြီးတိုက်ခိုင်းတာတကယ်တော့ထိရောက်မှုတော်လေးနည်းပါတယ်အဲ့ဒါတစ်ချက်ပေါ့နော်အဲ့တော့တိုက်ခိုက်အင်အားအတော်လေးနည်းတဲ့ဟာကသူတို့အတွက်အဓိကပြဿနာဖြစ်နေတယ်တချို့အနေဒီမှာဆိုရင်ကျွန်တော်တို့တွေ့ရတယ်စစ်လက်ရုံးစစ်ဝင်တန်းကလူတွေရေတက်လို့လေတက်လို့ကလူတွေကိုပါတနက်စင်ပြီးတော့ရှေ့တန်းလွတ်တဲ့ဟာမျိုးတွေတွေ့ရတော့ဒါပေမဲ့လည်းပြဿနာပါလဲဆိုတော့ဟိုအတော်လေးအထိရှာပုံများတဲ့အနေအထားမျိုးတွေ့ရတယ်။တောင်ကြားစစ်တိုက်နေတဲ့နေရာမျိုးမှာစစ်ရေးအတွေ့အကြုံမရှိတဲ့သူတွေလွတ်တဲ့အခါကျတော့အတော်လေးအထိခိုက်ပုံများတယ်ပေါ့။ဒုတိယချက်ကကျတော့တနိုင်ငံလုံးအနှံ့မှာခုခံဒေါ်လာမှုကဖြစ်နေတဲ့အနေအထားဖြစ်တယ်။ပြီးတော့ဒီခုခံဒေါ်လာရေးမှာကျွန်တော်တို့ပူပေါင်းပါဝင်နေတဲ့တိုင်းရင်းသားလူမျိုးစုလက်နက်ကိုင်ဖွဲ့တွေအပူပန်ဒေါ်လာရေးမှာပူပေါင်းပါမှုမရှိပေမဲ့လေကိုယ်နယ်မြေကိုကိုခိုင်ခိုင်မာမာထိန်းချုပ်ထားတဲ့တိုင်းသားတနက်ကန်အဖွဲ့တွေပေါ့အဲ့ဒီအဖွဲ့တွေကလည်းတော့အင်အားများများနဲ့ကိုရှိနေတယ်။အာကျွန်တော်တို့တွေ့ချက်မှုစီးရင်နေရဆိုတနိုင်ငံလုံးနဲ့မှာအဲ့ဒီအဖွဲ့တွေရဲ့အင်အားအလုံးပေါင်းက3000ပတ်ဝန်းကျင်လောက်ရှိတယ်လို့မှန်းဆမိတယ်။ဆိုတဲ့အခါကျတော့အဲ့ဒီနေရာမျိုးတွေမှာလေကိုယ့်ရဲ့တက်ကိုစုပ်လိုက်တဲ့အခါကျရင်အဲ့ဒီဟိုလူမျိုးစုတိုင်းသားတော်လည်းအဖွဲ့တွေကရှေ့တိုးလာတဲ့သူတို့ရဲ့ပါဝါနဲ့နယ်မြေထိန်းချုပ်မှုပိုအားကောင်းထိန်းချုပ်လာတဲ့ဟာမျိုးတွေလည်းတွေ့လာတဲ့အခါကျတော့တချို့နေရာတွေမှာအပြစ်ကံမရှိပေမဲ့လည်းတက်ကိုမဆုတ်ရဲတဲ့အာမျိုးတွေလည်းရှိတယ်။ဆိုတော့ကကြတော့တနိုင်ငံလုံးဖြန့်ထားတဲ့အခါကျတော့သူ့မှာအတော်လေးတော့ဒီအင်အားပိုင်းဆိုင်ရာအတော်ပြဿနာရှိတယ်လို့မြင်တယ်ပေါ့။တတိယတစ်ချက်ကတော့ဟိုနောက်ဆုံးအဲ့တော့ဟိုလူအင်အားနည်းတဲ့အခါကျတော့လက်နက်အင်အားပိုသုံးတယ်ပေါ့။ကျွန်တော်လေကြောင်းတိုက်ခိုက်မှုတွေပြီးတဲ့အခါကျတော့ဒီဟိုလက်နက်ကြီးနဲ့သုံးနေတာတွေသုံးတယ်ပေါ့။ဒါပေမဲ့လည်းပြည်တွင်းခုခံတော်လန်စစ်လိုဟာမျိုးကလေကြောင်းတိုက်ခိုက်မှုတွေလက်နက်ကြီးတွေနဲ့တုံးနေတာကထင်သလောက်ထိရောက်မှုတော့မရှိတာမျိုးဒါတမိုင်းမှာလည်းကျွန်တော်တွေ့တယ်တခြားနိုင်ငံမှာဖြစ်စဉ်တွေလေ့လာကြည့်တော့လည်းတွေ့တယ်ဆိုတဲ့အခါကျတော့အဲ့ဒါကအရန်ထိရောက်မှုမရှိတဲ့ဟာမျိုးတွေ့ရတယ်ဆိုတော့အဓိကသူတို့အနေနဲ့နေမြေကိုစိုးမိုးနိုင်ဖို့နဲ့အဲ့ဒီနေမြေမှာထိန်းချုပ်နိုင်ဖို့ဆိုရင်လူအင်အားကအတော်လေးလူတဲ့အနေအထားမျိုးဖြစ်တယ်အဲ့တော့ရှိထားပြီးသားလူအင်အားအကန့်အသတ်နဲ့တော့မရနိုင်တဲ့အနေအထားမျိုးကျုံရတော့နောက်ဆုံးတစ်ချက်ကတော့ဘာဖြစ်လဲဆိုတော့စိတ်သက်ပိုင်းဆိုင်ရာပေါ့အာတကယ်တကယ်ဆိုရင်တော့ဒီလက်နက်တွေဘလောက်ပဲကောင်းကောင်းလူအင်အားဘလောက်ပဲများများတက်ကစိတ်ကပိုင်းဆိုင်ရာပြိုနေရင်ဒီတက်အနေနဲ့တေချာထိထိရောက်ရောက်ပေါ့ထိရောက်ထက်မြက်စွမ်းရည်ထက်မြက်တဲ့တက်ဖြစ်ဖို့ကတော်လေးခက်တယ်ဆိုတော့အခုလက်ရှိကျွန်တော်အမြင်ရဆိုရင်တော့
သူစိတ်တပိုင်းဆိုင်ရာအရာလေအတော်လေးတော့ဟိုထိခိုက်မှုတွေရှိတယ်စိတ်တပိုင်းဆိုင်ရာလေအတော်လေးတော့နွမ်းနေတဲ့အနေအထားမျိုးအဂျိုင်နေတဲ့အနေအထားမျိုးတွေ့ရတဲ့အခါကျတော့အဲ့ဒါကလည်းဘလောက်လက်နဲ့ပဲတုံတုံလူအိမ်ကဘလောက်ပဲများများသူ့အနေနဲ့ကတနိုင်ငံလုံးကိုတွန်းမို့တွန်းချုံထိန်းချုပ်ဖို့ကတော်လေးတော့ခန့်နေတဲ့အနေအထားမျိုးလို့ကျွန်တော်တို့လည်းသုံးသပ်ပြီးပါတယ်ကိုရေဟိုလူမျိုးစုနယ်မြေတွေမှာတော့ကရင်ကရင်ဒီချင်းမှာတိုက်ပွဲကြီးတွေဖြစ်နိုင်တယ်စကမ်းသိန်းတိုက်ပွဲတို့ဟာမျိုးတွေစစ်ကောင်စီတပ်ကြီးရဲ့စခန်းကိုပိတ်မှတ်ထားပြီးတိုက်တဲ့တိုက်ပွဲပုံစံမျိုးတွေဖြစ်နိုင်တယ်ဒါပေမဲ့ဒီမြန်မာဟတ်တန်းပေါ့လေဒီစကိုင်းမကွေမန္တလေးနယ်တွေမှာလက်နက်ကင်တော်တယ်ရေကျဲပြန့်လာတယ်လို့ပြောပြီးတော့ညာတယ်တိုက်ပွဲကြီးပုံစံမျိုးမတွေ့ရဘူးလို့ရှိရပေါ့လေဒီပျောက်ကြားစစ်ပုံစံမျိုးပဲများသောအားဖြင့်ဖြစ်တယ်ဆိုတော့ကျတော့ဒီစည်ရင်းနီးနာပုံရင်အားဖြင့်စည်ရင်းအရာပေါ့လေအပါစီရတယ်ဆိုတော့ဒီချိန်ဝင်ရှာကိုပြတ်ပြတ်သွားသွားပြောနိုင်တာအခုလက်နက်ကင်တော်တယ်ရေဘက်ကနေပြီးတော့စည်ရင်းရတော့ချိန်ဝင်ရှာပါသွားတယ်ဆိုကိုရဲ့အနေနဲ့အဲ့လိုပြတ်ပြတ်သွားသွားပြောနိုင်ကျွန်တော်တို့ခုနပြောတဲ့ဟိုမြန်မာဟက်လန်းပေါ့နော်ဟိုကျွန်တော်တို့အညာစစ်နယ်ဝင်လို့ခေါ်တာပေါ့ဆိုတော့အညာစစ်နယ်ဝင်ဟိုကြည့်မယ်ဆိုရင်အဓိကအားဖြင့်တော့၄ဘိုင်းလောက်တွေ့ရတယ်ပေါ့ဆိုတော့ပထမတစ်ဘိုင်းကတော့ကချင်နဲ့နယ်စပ်နေရာပေါ့စကိုင်းထပ်ပိုင်းလို့ပြောလို့ရတာပေါ့ဆိုတော့အဲ့ဒီကိုကချင်နဲ့နယ်စပ်နေရာစကိုင်းထပ်ပိုင်းမှာတော့ KIA လည်းရှိနေတယ်အစ်စ်ဖွဲ့တဲ့တော်လိုင်းအင်အားစုတွေလည်းရှိတယ်အဲ့ဒီနေရာမှာတော့စစ်ပွဲတွေကတော်လေးပြင်းပြင်းထန်ထန်ဖြစ်တာမျိုးတွေ့ရတယ်ဟိုတည်င်းနေတာကျွန်တော်တို့အရန်အပြင်မထွက်ပြင်မဲ့လဲကျွန်တော်လေ့လာမိသလောက်ဆိုရင်အဲ့ဒီနေရာတော်တော်လေးတိုက်ပွဲတွေဖြစ်နေတယ်နေတာမျိုးတွေ့ရတယ်ဆိုတော့ဒုတိယတစ်ချက်ကတော့ဒီရွှေဘိုလွင်ပြင်တဝမ်းပေါ့နော်အဲအဲ့ဒီမှာတော့တော်တော်လေးအင်အားစုတွေတော်တော်များတယ်အဖွဲ့ပေါင်းစုံနာမည်ပေါင်းစုံလည်းကျွန်တော်တို့တွေ့ရတယ်သူတို့အဓိကကတော့တိုက်ပွဲအကြီးတော့မဖော်နိုင်ပေမဲ့လည်းတစ်ဖက်မှာရှိနေရန်သူရဲ့အုပ်ချုပ်ရေးရန်နေရာကိုပြတ်အောင်လုပ်ထားနိုင်တယ်ဆိုတော့အဲ့တော့တစ်ဖက်မှာရှိနေတဲ့ဒီစစ်တပ်အနေနဲ့ကအင်အားအများကြီးတုံးပြီးဒီနေရာကိုအုပ်စည်းဖို့မကြိုးစားနိုင်ဘူးဆိုရင်ဒီနေရာကိုသူတို့ဝင်ဖို့ကတော်လေးခက်တယ်နောက်တနေရာကတော့ကျွန်တော်တို့ဒီ ARV နဲ့ချင်းတွင်မြစ်ဆုံနေရာပေါ့ဒါဟိုမဟာဗျူဟာအရတိတ်ပို့ဆောင်ရေးလည်းတော်လေးအရေးကြီးတဲ့နေရာဖြစ်တယ်ဟာပေါ့ဒီနေရာမှာလည်းတော်တော်လေးဟိုတော်လိုင်းအင်အားစုတွေအားကောင်းတဲ့အနေအထားမျိုးတွေ့ရတယ်အဲတိုးတော်များလည်းခုနပြောသလိုပဲဒီအုပ်စုတွေရဲ့အနေအထားကတစ်ဖက်ကရှိထားပြီးသားတက်ရဲ့ကျွန်တော်တို့အုပ်ချုပ်ရေးကိုအဓိကပြန့်အောင်ဖျက်ပြီးတော့သွားတဲ့အနေအထားမျိုးပေါ့တိုက်ပွဲအကြီးတော့ပုံနိုင်တဲ့အနေအထားမျိုးတော့မရှိသေးဘူးပေါ့ဆိုတော့နောက်တစ်ခုကတော့ကျွန်တော်တို့ဒီချင်းပြည်နယ်နဲ့ရခိုင်ပြည်နယ်အဆက်မှာရှိတဲ့ဒီအညာစစ်နယ်ဝင်ရဲ့အနောက်ပိုင်းပေါ့ကလေးကစပြီးတော့ကံကောခရိုင်ပတ်ဝန်းကျင်ပေါ့အဲ့ဒီနေရာမှာကြတော့တစ်ဖက်မှာရှိနေတဲ့ချင်းပြည်နယ်တို့မှာရှိနေတော်လိုင်းအင်အားစုတွေနဲ့အဓိကပေါင်းဆက်ပြီးတော့တိုက်ပွဲတွေတော့ပေါ်တယ်သူတော်ညာလည်းခုနပြောလဲစကိုင်းထပ်ပိုင်းမှာရှိနေတိုက်ပွဲကြီးတွေပုံစံမျိုးတော့မဟုတ်ဘူးပေါ့ဒီဟာတော့ဒီအညာမှာကျွန်တော်တို့ဖြစ်နေတဲ့အနေအထားပေါ့အညာမှာလည်းမဟုတ်ဘဲနဲ့တိုင်းနိုင်ငံလုံးတခြားနေရာတွေမှာလည်းကျွန်တော်တို့တိုက်ပွဲပုံစံမျိုးစုံဖြစ်နေတဲ့ဟာမျိုးတွေ့ရတယ်ပေါ့ခုနပြောတဲ့လူမျိုးစုနယ်မြေတွေမှာဆိုရင်တိုက်ပွဲတော်တော်များများအားကောင်းတဲ့ဟာမျိုးတွေတွေ့ရတယ်ပေါ့ဆိုတော့လက်ရှိအနေအထားအရာဆိုရင်တော့ကျွန်တော်အမြင်ကတော့နှိပြွာပိုင်းအရာတော့တစ်ဖက်မှာရှိနေတော်လိုင်းအင်အားစုတွေကအတော်လေးတော့ရှေ့တော့ရောက်လာတယ်။ဒါပေမဲ့မဟာဗျူဟာအရာကြတော့ဘလောက်ထိထိရောက်မှုရှိလဲဆိုတာပြောဖို့အရန်ခက်နေသေးတယ်ပေါ့။ဆိုတော့နှိပြွာအရာဆိုတော့တစ်ဖက်မှာရှိနေရန်သူရဲ့အုပ်ချုပ်ရေးကိုပြန့်အောင်ဖျက်တာတို့ကိုလူတွေကိုအင်အားစုတွေကပို့ပြီးတော့အားကောင်းလာတာတို့ဒီတချို့နေရာတွေမှာထိန်းချုပ်လာနိုင်တဲ့အနေအထားမျိုးတွေရှိပေမဲ့လည်းတကယ်တကယ်မဟာဗျူဟာအရာကြတော့အဲ့ဒီအင်အားစုတွေစုပြီးတော့မဟာဗျူဟာအရွေးတစ်ခုကိုဘယ်လိုလုပ်မလဲဆိုတဲ့ဟာကကျွန်တော်ထင်တယ်အဓိကကျတဲ့ question mark တစ်ခုပဲလို့မြင်တယ်ပေါ့ဆိုတော့အဲ့လိုမျိုးမလုပ်နိုင်ဆိုရင်အဲ့လိုမျိုးလုပ်ဖို့အားကောင်းတဲ့အနေအထားမျိုးအထိမရောက်နိုင်သေးဘူးဆိုရင်ခုနပြောတဲ့နီးဖြူဟာရအားသာချက်တွေကိုဘယ်လောက်တကြထိန်းထားနိုင်မလဲပေါ့ဆိုတဲ့ဟာကလည်းမေးခွန်းရှိတယ်လို့ကျွန်တော်တော့မြင်တယ်ဟိုပြန်ပြီးနည်းနည်းချုပ်ပြီးပြောရမယ်ဆိုရင်တော့နီးဖြူဟာဘိုင်းအရာအားကောင်းနေပြီမဲ့လေမဟာဖြူဟာဘိုင်းအရာထိရောက်ပြီးတော့ဆုံးဖြတ်ဖြစ်နိုင်တဲ့အနေအထားမျိုးတော့ကျွန်တော်တော့မတွေ့မိသေးဘူးလို့အဲ့လိုပဲကျွန်တော်သုံးသပ်မိပါတယ်ဒါမျိုးလိုအနာဘေးစစ်တပ်မှာအင်အားဘယ်လောက်ရှိလဲဆိုတဲ့အပေါ်အဓိကအယုံဆိုင်ပြီးလက်ရှိပြည်တွင်းလက်နက်ကိုင်ပဋိပက္ခမှာစစ်ရေးချိန်ဝင်ရှာဟာဘက်တစ်ဖက်ဖက်ကိုအလေးပါနေပြီလို့တက်အပ်ပြောနိုင်မလားဆိုတော့ကိုဆွေးနွေးကြတာဖြစ်ပါတယ်။နောက်သတင်းပတ်တွေမှာလည်းထိတ်တဲရောက်အကြောင်းချင်းရတွေပေါ်ရှုတော့အမျိုးစုံကနေဆွေးနွေးတင်ဆက်ပေးဦးမှာပါ။ BBC ရဲ့သတင်းတွေကို www.bbcburmese.com မှာလည်းဝင်ရောက်ဖတ်ရှုနိုင်ကြပါတယ်။ဒါအပြင် Facebook, YouTube, Twitter နဲ့ Instagram တွေပေါ်မှာလည်း BBC မြန်မာပိုင်းရှိနေပါတယ်ခင်ဗျာ။